ကလေးတငယ်တွေအတွက်လေးမိုင်းဆိုင်ရာအကြံဖတ်မှုတွေပပောက်နိုင်ဖို့ပြင်ကလေးတငယ်အခွင့်အရေးတွေပြေဝါရရှိနိုင်ဖို့ကလေးတငယ်ဆိုင်ရာဥပဒေတွေပါဝင်အထူးဥပဒေတရထားရှိပေးဖို့လိုအပ်တယ်လို့ Equality မြန်မာဒါရိုက်တာဦးအောင်မျိုးမင်းကပြောပါရယ်။နိုဝင်ဘာလ15ရက်နေ့ကရန်ကုန်မြို့ပြည်လမ်းမှာရှိတဲ့ Novotel Hotel မှာအမျိုးသားဆင့်ကလေးတငယ်များတွေ့ဆုံခွဲရဲ့အကျိုးသတင်းစာရှင်းလင်းပွဲမှာအခုလိုပြောဆိုခဲ့တာပါ။ကျွန်တော်တိုင်ပြည်မှာအများဆုံးဖြစ်နေတဲ့အကြောင်းအရာတော့ကလေးများပေါ်အကြမ်းဖက်ခြင်းအကြောင်းအရာပါအထူးဖြင့်လိင်မိုင်းဆိုင်ရာအကြမ်းဖက်မှုတွေတကယ့်ကိုနားမခံသာလောက်အောင်ကျွန်တော်ကြားနေရတယ်အဲ့အရာတွေကိုကျွန်တော်တားဆီးဖို့အတွက်ဒီဥပဒေတွေမှာခိုင်ခိုင်မာမာပြဋ္ဌာန်းဖို့လိုအပ်တယ်လို့ဖြစ်နိုင်လို့ရှိရင်ကျွန်တော်တို့အထူးဥပဒေနဲ့ကိုပြဋ္ဌာန်းပြီးတော့ဒါကိုတကယ်လှုပ်ဆောင်သင့်ပါတယ်ဘာကြောင့်လဲဆိုတော့ဒါမျိုးကမဖြစ်သင့်မဖြစ်တိုက်တော့အရာဖြစ်ပါတယ်တကယ်ကိုကိုကိုကာကွယ်နိုင်သွားမရှိသေးတဲ့ကလေးတွေကိုဒါမျိုးစော်ကားခြင်းကတာတာမန်လူရဲ့စိတ်လိုမပြောနိုင်ပါဘူးတကယ်ကိုရက်ဆက်ရုပ်မှလုံးပါတယ်အဲ့ဒါကြောင့်မလို့အထူးဥပဒေနဲ့ကျွန်တော်လှုပ်ဆောင်မှုလိုအပ်ပါတယ်မြို့သားဆင့်ကလေးတငယ်တွေ့ဆုံပွဲမှာခရီးပြည်နယ်ကူစားပြုအနေနဲ့တက်ရောက်မယ်ကလေးတငယ်ကူစလေတူကဒီဇာတင်းဖြစ်ပွားနေတဲ့ပြည်မာရေးဆောင်ရှောက်မှုအခြေအနေတွေဒါမှကလေးပိုင်းဆိုင်ရာအကြမ်းဖက်မှုတွေနဲ့အခြားအကြောင်းအရာတွေကိုလည်းတင်ပြသွားမှာဖြစ်ပါတယ်မြို့ရဲ့စီဝါတမီးတို့ခရီးပြည်နယ်မှာဆိုရင်ထိုင်းနေဆက်နေနေတဲ့အတွက်ကြောင့်မူရစီဝါတွေကလူနေလူငယ်တွေကြားမှာညံပြစွာဆိုးဝါးစွာပြင်းနေနေရှိနေပြီးတော့အဲ့ဒီရောင်းချတဲ့သူတွေထောက်လုပ်တဲ့လူတွေကိုတရားဥပဒေနဲ့အညီဗလိုင်းမှုအာဂတိမှုအာဂတိလိုက်စားမှုမရှိဘဲနဲ့တိုက်ဖြတ်ပေးဖို့ထိထိရောက်ရောက်တိုက်ဖြတ်ပေးဖို့လိုနေပါတယ်ရှင်ဒီတွေ့ဆုံပွဲကို NGO Child Right Working Group NCRWG ကဦးဆောင်ကျင်းပတာဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းမှာရှိတဲ့ကလေးသင်ငယ်အခွင့်အရေးအပြည့်အဝရရှိရေးအတွက် Save the Children World Vision စတဲ့အဖွဲ့တွေပူးပေါင်းပြီး2009ခုနှစ်ကစတင်ကနိုင်ငံတကာလူမှုရေးအဖွဲ့အစည်းတွေနဲ့ပြည်တွင်းလူမှုရေးအဖွဲ့အစည်းစုစုပေါင်း19ဝန်းနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ရှင်။